trying very hard to have a English casting channel for you guys. Maybe it's gonna be tomorrow or maybe the next day after tomorrow, but we hope we can have it very soon. So yeah, I will talk it very quick because the game is starting and we need the real caster here. So welcome to Mitre International and good luck for both teams. And now I presenting you caster Wei Wei from Myanmar. เดี๋ยวเราจะเอาดีโหเวลเปลี่ยนแล้ววิดีโอไปเพิกออกไลน์บ่เนาะคุณน้องก็เราจะเอาดีฟีแนนก็เราก็พอรายุไปเราเทวิดีโอไปที่อินโทรริโอเปลี่ยนแค่ไลน์ดิอีกอ่ะดิช้าหน่อยไงอะเต็งนี่ลงเนี่ยเฉยๆမျိုးอ่ะดิเนเนลีดิอินโทรบาญาเลียวตรุเต็งเจ็ดแล้วเราจะลงไปอ่ะเลยบ่เนาะดาเลียเราน้าลงไปน้าเลยไปลงที่มาดิอ๋อเราเต็งไม่จ่ายมาเว้ยดิอังกฤษโปรแคสติ้งเนี่ยดูเว้ยชาแนลตะคู่บ่เนาะจ้ะเราก็เนาะสิ่งที่
ပြောပြရမလဲတော့မသိဘူးအဲ့တော့ channel တစ်ခုတော့ညီမလုပ်ပေးရအောင်เนาะအဲ့လိုမျိုးကဲအဲ့တော့ကျွန်တော် game ပွဲလေးကိုပဲပြန်လည်ပြီးတော့ focus ထားလိုက်အောင်ဒီနေ့ကျွန်တော်တို့အားလုံးပဲဒါဒီနေ့ပွဲစဉ်ကတကယ်ကောင်းတဲ့ပွဲအဖွင့်ပွဲမှာဆိုလို့ရှိရင် Ten SMG နဲ့ကျွန်တော်တို့ brand esport နဲ့ဖြစ်ပါတယ်အဲ့တော့ SMG တို့ရဲ့ first pick ကကျွန်တော်တို့ဒီရှေ့ပွဲတွေမှာမြင်ခဲ့ရသလိုပဲ Thomas ကိုတော့ first pick ကျွန်တော် banner ချိမယ်ဆိုလို့ရှိရင်တော့ Villa နဲ့အတူပဲ Cloud ကိုတော့ banner နဲ့အဲ့ဘက်မှာ brand ဘက်ကတော့သူတို့ Selena နဲ့အတူပဲ Natalie ရပါ banner ပါသေးတယ်အဲ့တော့ကျွန်တော်လောလောဆယ်မှာဆိုလို့ရှိရင်တော့တာမတ်စ်ကတော့ပါရောပါတယ်ဒီတစ်ပတ်က SM ကတာမတ်စ်ယူကတော့ဒီသူတို့ဘက်ကလည်း brand ဘက်ကလည်းဒီနှစ်ကောင်ပဲဒီ offline fighter တွေကိုပုံပြဦးစားပြီးဆော့လာကြတယ်ခုနောက်ပိုင်းကတော်တော်မိုက်တယ်အဲလက်ရှိမှာဆိုလို့ရှိရင်တော့ဟိုဘက်ကလည်း Asma တွေ8 pound တွေတော့ရလာတယ်ဒါပေမဲ့ဒီဘက်ကလည်းတာမတ်စ်နဲ့ကြောဆို offline တွေက strong တယ်လို့ပြောလို့ရတယ်သူတို့နှစ်တင်းလောက် offline ကိုဦးစားပြီးပြီးတော့ပြစ်နေတယ်ပေါ့နော်အဲ9ကောင်ဆိုလို့ရှိရင် fighter offline သွားလို့ရတဲ့ပုံစံကိုတော်တော်လေးကုန်နေပြီလက်ရှိမှာတော့ကျွန်တော်တို့ဒီ Savannah ရဲ့ဘာလဲပါသွားပြီဆိုတော့အဓိက Jaw Support ပဲဖြစ်သွားဖို့ရများပါပြီအဲ့ဒါဆိုလို့ရှိရင်ပေါ့နော် Jaw Support ပုံစံလေးဟော3 Fighter Flow နဲ့ဆိုတော့နည်းနည်းတော့ကြည့်ရမယ်ပေါ့နော်အဲ့တော့ Brand နဲ့3 Fighter လို့ပြောလို့ရတာပဲဒီကောင်ကတော့ Support Fighter ပုံစံမျိုးဆိုတာဆော့တယ်ဒီကောင်က Magic ဒီ Damage တွေပါကြီးထဲဆော့မယ်ဆိုလို့ရှိရင်လည်းတစ်ဖက်ကဒီ Hyper Sound နိုင်ကြီးရှိတဲ့ကောင်တွေလည်းတော်တော်အန္တရာယ်များတယ်ပေါ့နော်အဲ့တော့3ကောင်3ကောင်ဘာတွေဘန်းနိုင်သေးလဲ3កោ3កោဖြစ်နေရချင်းတော့ last band တော့ရောက်လာပြီ last band မှာတော့ကျွန်တော်တို့ဒီမှာက hero ကကြံနေသေးတာတော့ဒီ mid divide တော့ကြံနေသေးရ SMG အဲ့တော့ကျွန်တော်တို့ hyper ပေါ့နော်သူတို့ hyper တကောင်တော့ ban ရတယ်လောလောဆယ်မှာတော့တွေ့မြန်တဲ့အချိန်ပဲ lane တော့ ban ရဖြစ်ပါတယ်အဲ့တော့ lane ကို ban ဝိုင်းဆိုတော့ကျွန်တော်ဒီ angel eye ဘာ ban ကြတော့မလို့တော့ဘူးနည်းနည်းလေးတော့ဒီနောက်ထပ် carry နေဘာကြီးလဲ ban ရင်တော့ ban လို့ရသေးတယ်ဒါမှမဟုတ် bruno ဘာကြီးလဲလုံးဝ hyper နေတာမှထွက်လာနိုင်ရှိရသလိုရှင်တော့ ban ရင်လဲ ban လို့ရပါတယ်SMG တနေတော့စင်းတော့စဉ်းစားနေရဟိုဘက်ကလည်း hyper တော့မထွက်သေးဘူးသူတို့ off day နဲ့ဒီ mid packet ဒီလောက်ပဲထွက်လာတာမျိုးတော့ရှိတယ်ပေါ့နော်အဲ့တော့ကြောင့်မလို့ဒီ hyper တကောင်လုံးနေရစင်းစားတော့နေတော့ကြက်မှာပဲ SMG နေလေလေဒီဟာ ban ပြီလို့ရှိရင်သူတို့ကိုယ်တိုင်ပြန်ပြီးတော့ယူအောင်မယ်အလေအဲ့တော့ Kimmy ကိုပဲယူချိတ်ပြီးတော့ ban ထားသေးတယ်အဲ့တော့ Kimmy ကတော့ဒါလုံးဝမပေးတော့ Kimmy လည်းမရှိတော့ဘူးဒါမှလည်း Hanzo တွေဘာတွေတော့ကြံနေပါသေးတယ်အဲ့တော့ hyper တဲမှာဆိုလို့ရှိရင်တော့ Hanzo တို့ပြီးပါလို့ရှိရင်တော့ဘာရရှိအောင်မလဲ Lancelot တွေဘာရ Lancelot တွေဆော့ကြပါတယ်Lancelot ဘာတောင်းလဲ Maxman Curry တွေပါလေ Hyper ဆော့ရင်တော့စင်တော့ပြပါတယ် Brand Mac ကအဲ့ Lancelot ဆိုရင်မဆိုးဘူးဗျာသူတို့ဒီ Savanna Ultimate တွေပါလို့လည်းအကောင်းဆုံးရှောင်းလဲရတယ်ပြီးတော့ Johor ပါညာကိုလည်းသူ Level 2တွေပါရင်းနည်းနည်းလေး immune လိုက်မယ်ဆိုရင်လည်းအများကြီးတော့အဆင်ပြေနိုင်တယ်ပေါ့နော်လောက်ပေါက်တွေလည်းပို့ပြီးတော့ထွက်လာနိုင်ခြင်းရှိပါတယ်အဲ့တော့ဒီမှာတော့ကျွန်တော် Rebo ပါ Brand Esport မှာဆိုလို့ရှိရင်တော့ Rebo ဆိုတော့ဒါတကယ်ပဲ favorite ဖြစ်တဲ့ player တယောက်ပေါ့နော်သူအနေနဲ့ကရောပါပဲလောလောဆယ်တော့ပစ်ထားပါတယ်ဒုတိယတော့ထပ်သွားပြီးပြောလို့ရတယ်သူတို့ Brand Mac ကတော့လုံးဝသူတို့ရဲ့ဒီ position မှာဆော့မဲ့main carry တော့နောက်ဆုံးပစ်ကြတော့မှာပဲပြမယ်ပေါ့နော်အဲ့တော့ last pick က brand တော်တော်လေးကိုစဉ်းစားပြီးတော့မှရွေးချယ်ရမယ်အဲ့တော့ SMG နဲ့နေနဲ့သူတို့အတွက်နောက်ဆုံး last pick ဒီအရင်အရေးကြီးတယ်တစ်ဖက်ကဒီနောက်ဆုံး hero pick ကိုရရှိတဲ့အခြေအနေမျိုးတွေမှာ SMG အပေါ်မှာယူရက်3ကောင်တော့တကယ်သဘောကျတယ်ရပါအဲ့တော့ဒီမှာတော့ဒီ SMG ရဲ့ last pick နှစ်ကောင်မှာတော့ကျွန်တော်တို့ဝမ်ဟိုတစ်ကောင်တော့တန်ဖြစ်မှာပေါ့နော်နောက်တစ်ကောင်တော့ hyper ပါဟုတ်တယ် damage ကို share ပေးမယ်ကောင်ဒါပေမဲ့အဲ့ Lunos ကို Luno hyper normal ပဲဆော့ပါလားမသိဘူးနော်မဲဆိုလို့ရှိရင်ကျွန်တော်တို့ဒီဘယ်သူကအွန်လိုင်းသွားမလဲဒါမဲ့တာမက်စ်လားဒါမှမဟုတ်လဲဂျော့ဟတ်လားဂျော့ဟတ်ကိုလောကအဲ့လိုမျိုးကြီးနိုမက်စ်ပဲဟိုသူတို့ကလူနိုဟိုက်ပါတော့ဖြစ်နိုင်ရရှိမှာဒါမှမဟုတ်လို့ရှိရင် normal play style ပဲမြင်ရမလားပေါ့နော် SMG နေနေတော့ no hyper ပုံစံလေးရှိရမလားကျွန်တော်ကြည့်ရမယ်တစ်ဖက်ကတော့ maxman hyper ထုတ်ဖို့ရများတယ်ပေါ့နော် brand esport တော့သူ less spin ပါတော့ maxman တကောင် curry ဆိုရင်တော့ပုံမိုက်မလားပေါ့နော်ဒါ tower တွေပါဖြစ်ရနေမှာ curry ကတော့ပုံပြီးတော့စီးရတယ်နော်အဲ moscow ကလည်း
နည်းနည်းလေးအဲ့ hyper soul လို့စေပေးနိုင်လို့10မိနစ်ရောက်သွားဆိုရင်တော့ Moscow အဲ့ရန်ထွက်သွားလို့ရှင်လေ Moscow လေကင်းရလဲကြောက်ဖို့ကောင်းတယ်ကျွန်တော်လေကင်းကင်းပေါ့တော့ Moscow ဆိုတာဒါမှလည်း carry ပါပဲပို့ပြီးတော့ဒါတော့အကောင်းဆုံးရွေးချယ်မှုတစ်ခုပဲတစ်ဖက်ကအဲ့လိုမျိုးနည်းနည်းလေးဒိုဗီဒါဘေးကောင်းနေရမ်းများနေအချိန်မှာ carry နဲ့ပြန်ပြီးတော့ဖြီလာမျိုးကတော့အစင်းတော့ပြေးပေးမယ်လေကျော်ရကိုတော့တတိထားမယ်ပြီးတော့ as like ultimate တွေဒါမှလည်း mass man သူက purify လာမှာဆိုတော့ကြောင်းတော့သူအများဆုံးရှောင်းနိုင်လဲ spec တကွက်လောက်ပဲအဲတကယ်လို့ဒါ SMG နေနဲ့ကျွန်တော်လူလူနေရာမှာပေါ့နော်တကယ် Hanzo Hyper Sword မယ်ဆိုလို့ရှိရင်လည်းအစင်တော့ပြေပါတယ်ဒါမှလည်းပဲသူတို့က Lunos ကိုပဲရွေးသွားပြီးတော့ in game ထဲမှာတော့ normal sword မှာလားဒါမှမဟုတ်ရှိရင်ကျွန်တော်တို့ Luno Hyper Sword မှာလားဆိုတော့ကျွန်တော် SMG ပေါ့တော့ချက်တော့ကြည့်ရမယ်အစင်တော့တော်တော်လေးနဲ့ကြက်တော့ကြက်အဲ Brain Sport တော့ဒါ Curry Hyper ဆိုတော့လုံးဝတေးရသလောက်ဖြစ်ပါတယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့ဒီတစ်ပတ် game ထဲမှာဆက်လက်ပြီးတော့ကြည့်လိုက်ရအောင်အဲ့တော့ကျွန်တော်ဒီနေ့ Best of 2 Series ပထမဆုံးဖွဲ့စဉ်ဖြစ်တဲ့ SMG Velvet Brain Esport ရဲ့ game number 1ကြာခင်တော့စပါတော့မယ်တစ်ဖက်ကဒီPurifier 3កောင်ទី brand mark ကယူလာတယ်တစ်ဖက်ကဆိုလို့ရှင်တော့Foreman Flicker နဲ့အတူပဲ SMG ရဲ့ဒီ Neo Chan တကောင်လောက်ပဲဗောနော Savanna တကောင်လောက်ပဲဒီလိုမျိုး Vengeance ချိန်ပိုင်းနဲ့ပွဲထွက်လာတာပါအဲ့တော့လောလောဆယ်တော့ဒီမလိမ့်မှာဆိုလို့ရှင်တော့ကျွန်တော်တို့ပုံစံကတော့ကျွန်တော် 223 တော့မဟုတ်ဘဲနဲ့ကျွန်တော် 131 ပဲဖြစ်နေရမျိုးတွေ့တယ်သွားလို့မရလို့ရရင်သွားခြင်းနေတယ်အဓိကတော့ဒီ Hero တကောင်လောက် Hero မလောက်ပေါ်ပယ်ပါလို့ရှင်တော့အဆင်ပြေပေါ်ပယ်ကူပါတယ်နော်အဲ့ဒါဆိုလို့ရှင်တော့အဓိကဒီမှာ 223 flow ရပါထွက်လို့ရတယ်ပုံစံမျိုးရှိတယ်ကဲအလုံးလေးကတော့တော်တော်လေးလေးစိတ်ထက်ကြနေတဲ့လူလေးကျွန်တော်မြင်လိုက်ရတယ်ဗောနော်လောတီတချင်းလေးဖြွေးမိတယ်တော်တော်လေးလေးပျော်စရာတက်ကောင်းပါတယ်အခုမှတတိယကတော့223 flow ကိုဆော့သွားတာအဲ့ဒါ223 flow ကိုဆော့သွားတာကဲတားလိုက်ပါအဲ့တော့ကျွန်တော်လက်ရှိမှာတော့ဒါမင်းမှဆိုလို့ရှိရင်တော့ကျွန်တော် Wagi Crow လို့ခေါ်တဲ့ Gobito လေးကိုစားနေရဗောနော်အဲ့တော့အပေါ်မှာလည်းတူပဲအဓိကတော့ Buff Diver ကအရင်ဆုံးစပြီးတော့မစားဘူးပြတော်တော့အဲ Hyper ကြီးခုမှပဲစပြီးတော့ Buff Diver ကြီးစပြီးတော့ထိရဗောနော်ဟော Johan Hyper ဖြစ်ဖို့ချမ်းစီများရှိလာနိုင်တယ်လို့ဟုတ်ဟုတ်ဂျော့ဟတ်အော်လန်ဘတ်ကဘူးစားရတာလေအောက်ကရပ်ဘတ်ဘူးစားတာအော်ဂျော့ဂျော့ဂျော့ဟတ်ဟိုက်ပါဂျက် SMG နေနေတော့လုံးဝမထင်ထားတဲ့ဟာတွေလုံးပြနေနေပဲဂျော့ဟတ်ဟိုက်ပါကျွန်တော်ဘလောက်ဒီ strong ဖြစ်မှာလဲဂျော့ဟတ်ဟိုက်ပါဒါပေမဲ့ early game မှာတော့ဂျော့ဟတ် level 1 damage ကတော်တော်လေးကိုပြင်းတယ်အဲ့တော့ကျွန်တော်တို့ဘယ်သူမှမစော့ပြသေးတဲ့ဂျော့ဟတ်ဟိုက်ပါတော့ဒီနေ့ပွဲစီမှာတင်း SMG နေနေစော့ပြနေပါပြီကဲဘာပဲအဲ့လိုမျိုးအစ်စ်လေးပေါ့နော်ကျွန်တော်တို့ဒီမြင်မှုတွေ့မှုတွေကြမဟုတ်တဲ့ပုံစံလေးတွေဒီမကြိုက်မှသူ level 40ပဲရတော့မှဆိုလို့ရှင်တော့အပေါ်လန်သွေး original လောက်ပဲရှိတဲ့ rebo တော့ flicker တွေနဲ့ level 1 2ဆိုလို့ရှင်တော့အဲ့ကောင်တော့အသေးတော့ပျက်ပြီဗျအဲ့တော့ဒီဘက်ကနေပြီးတော့ Joe Ultimate ပေးရပြီနောက်တစ်ချက် Flyer ခုံနေနေပဲ Fabulous ကိုတော့ကျွန်တော် SMG ရရှိခဲ့ပါပြီအဲ့တော့ဘာပဲ Joe ရဲ့ဒီတစ်ချက် Roaming လေးတစ်ပေါက်ကနေပဲလိုအပ်နေတဲ့ Hero Gate SMG စတဲ့ရရှိထားရနေပဲ Mega Carry ရဲ့နည်းနည်းတော့အဆင်ပြေတယ်ဒီ Athletic Carry ကအလောက်တီဒီအားလေးပဲမထိတ်လို့မရသေးဘူးကတော့သူက Level 4တွေပါလေမရှိသေးဘူးဆိုတော့ကြောင့်တော့ဒီ Carry ကိုထိမုံတော့ကတော့တော်တော်လေးတော့ခက်တော့တွေ့အောင်ပါပါအဲ့တော့လက်ရှိမှာတော့ကျွန်တော် career နေတော့ hyper sword နေရဆိုမဲ့လည်းပဲသူရဲ့ဒီ now on နေထားမှာတော့ hero kit မရသေးတဲ့အတွက်ကြောင့်မလို့ပေါ့နော်ကျွန်တော်တို့ bloody core နေမလဲ jaw နဲ့သိကျင်တယ်ကျွန်တော်တို့အဲ 1.1 ပေါ့နော် jaw ကတော့ 1.2 ဖြစ်နေပြီ။ 1.3 တော်တော်လေးမြင်ရတယ်ဗျာကျွန်တော် jaw hyper ပို့ပြီးတော့ goal တွေပူတာနေရလို့ထင်တယ်ပေါ့နော်လက်ရှိမှာတော့အဲ့ဘာပြောလုံးဝဖဏလေးရလာပေါ့နော်ဒီကဒီ mask က3ခု4ခုပုံစံမျိုးနဲ့တော့ကျွန်တော်တွေ့ရတယ် jaw ဖဏတစ်ခု2 boost ပါကျွန်တော်တို့โจโจเยไอเดียปูนี่แหละโจไอเดียเนเน่รอมาเหรอมานี่ปะนะตะกูเท่ได้ส่วนนอกมาเหรอจรเราดิปักกะนี่เปียตามอสเอออินฟาโนไปยาบิส่วนนอกมาตามอสนี่เนาะเดโดวินเอเนี่ยกรอวอลเปจาบิเออนอกก็นี่ลูโนไซจิ้งพี่แล้วไลฟ์ปิดนี่ในจ้าเเละมากรอมนี่เนี่ยเราจรเราไปไล่ได้บาร์เดลูโนสกา2 boost ပါဒီ2 boost ကတော့ကျွန်တော်တို့ဒီ Dota playing sand နဲ့တော့တူပါတယ် mana တစ်ခုထည့်မယ်ပြီးသွားလို့ချင်း rubber boot တစ်ခုထည့်မယ်နှစ်ခုထည့်တဲ့ပုံစံမျိုးပေါ့เนาะဒါကတော့ကျွန်တော်တို့အရင်ကတော့တွေ့ပြီးတော့ရှိတယ်ဒါပေမဲ့အစောပိုင်းမှာထည့်တာကြီးကတော့အရင်မြန်မောင်းဝယ်မိရနေပါပါဟိုမိုအဲ့လို2 boost 2 boost ဆော့တာရှိတယ် mana တွက်ဆော့ mana တွက်တစ်ခုရယ်ပြီးသွားလို့ချင်းအဲ့ rubber boot တွက်တစ်ခုရယ်ဒါပေမဲ့အဲ့ဒါ legging မှာသုံးတာများတယ်ဒါပေမဲ့ဒီကောင်ကအစောပိုင်းမှာ mid game လောက်မှာသုံးတာများတယ်2 boost သုံးတဲ့လူတွေကျွန်တော်တွေ့ဘူးတယ်အဲ့တော့ကျွန်တော်ဒါဆောင်းနေရ2ထည့်လိုက်နော်တော်တော်လေးတော့ဒနယ်ဆန်နိုင်တော့ဆောတော့ဆောနေပါတော့အဲ့တော့ကျွန်တော် Hero Kit က 20 SMG သူတို့ရဲ့ intro ကတော့မိုက်နေတော့မဲ့တစ်ဖက်က Brain Esport အနေနဲ့လည်းမထင်မှတ်ထားတဲ့ဒီ SMG ဘက်ကနေပြီးတော့ Hyper လုံးဝ position 1ကိုလုံးဝဘလုံးဒီဘယ်သူမှမစော်သေးတဲ့ပုံစံမျိုးကြီးပါတော့အဲ့တော့ဒီကျွန်တော် Johan အနေနဲ့ဘယ်လောက်ထိလုံးပြနိုင်မှာဆိုတော့တော်တော်လေးစိတ်ဝင်စားစရာပါအော်လက်ရှိအခြေအနေမျိုးမှာတော့ကျွန်တော်တို့ဒီ SMG ရဲ့ကျွန်တော်တို့ Joy Hyper Flow ကကျွန်တော်တို့တစ်ဖက် Brain Sport ရဲ့ကျွန်တော်တို့ Curry Hyper Flow ကိုဘယ်လိုမျိုးကျွန်တော်တုံ့ပြန်တယောက်မှုတွေရှိမလဲဆိုတော့ကျွန်တော်စောင့်ကြည့်သွားမှာဖြစ်ပါတယ်။ကျွန်တော်အပေါ်လမ်းမှာလည်းဒီ Savanna နဲ့အတူပဲဒီ Joy တွေပါလက်ရှိတဲ့ Export ထားတော့ထပ်ပြီးတော့ပဲသူက Jelly တွေပေးတဲ့ဂျာနမ် Lesson Internet ဒီခွဲရဆုံးနေမယ်။နောက်ကနေပြီး Carry တကောင်မသွေးပြင်းပြီး Guy Level 1 2ဆိုလို့ရှိရင်တော့ Savanna Hero Kit တကောင်ထပ်ပြီးတော့ Carry ရရှိလိုက်ပါပြီ။အော် Hyper နေတော့ Fade Wave ဆိုတဲ့နောက်မှာထပ်မှန်ပြီးတော့ပဲ Savanna ပေးလိုက်ပြီး Joy Flame ကကန်လာသေးရဲ့ကျွန်တော် Joy Hero Kit တကောင်ထပ်ရသွားပြီ။ Fatten ကတော့ Fade Wave ပြီဗျ။အဲ့တော့ဖမ်းလိုက်တာတော့မိုက်တယ်။ဒါပေမဲ့တစ်ဖက်ကဒီ Culture နေတဲ့တော့သူခုံသွားတာ
ခုံသွားတာလားပြန်သွားတာလားတော့မသိဘူးเนาะကျွန်တော်တို့ဘာဖြစ်လဲတော့တွားခဲ့တယ်ပေါ့เนาะတွားခဲ့တယ်အဲ့တော့ကြောင့်မလို့ Johan အနေနဲ့တော့ Hyper Flow မှာတော့ Hiroki နှစ်ကောင်အထိကိုရရှိတာပြီးတော့ပဲသူ့အနေနဲ့ Bounty Hunter Emblem Sunset ဖြစ်တော့ကြောင့်ပို့ပြီးတော့ဖတ်လာဖို့တော့မြန်သွားမယ်ပေါ့เนาะအဲ့တော့ Total Hiroki 4မှာတော့ဒီ201ဆိုတဲ့ KD ရဲ့တော့ဒီ Johan ကတော်တော်လေးတော့အဆင်ပြေနေပြီလွန်မို့ဒီ Tetris Device လည်းပေါ်နေတဲ့အနေထားမှာတော့ဒီသူတယောက်တည်းဆိုလိုသွားပြီးတော့တကယ်လုံးမယ်ဆိုတော့တော်တော်လေးအဆင်ပြေတယ်ပေါ့နော်ဖက်က carry on လဲ hero key ပဲဆောက်တိရရှိတယ်ဆိုတော့အချိန်မျိုးမှာတော့ brain sport သူရဲ့ early game intro ကတော့တော်တော်ထင်သာလို့မျိုးတော့အရင်ကတော့အဆင်ပြေတာမျိုးတော့မဟုတ်ဘူးအဲ့တော့ apollon first tower ကလည်းတော်တော်လေးသွေးတော့ကိုင်းနေနေပဲ smg နေနေတော့ apollon ကိုနည်းနည်းလေးသူတို့ပြန်ပြီးတော့ push ပို့တော့တော့စဉ်းစားနေပါပြီအော်လက်ရှိအခြေအနေမျိုးမှာဆိုရင်တော့ဖြစ်မော်တော့ကျွန်တော်တို့ဒီမလိန်မှာ carry နေနေ hero key မရသေးဘူး carry ကျွန်တော်တို့ kd မှာဆိုလို့ရှိရင်တော့ကျွန်တော် one assistant နဲ့ one time ရှိသေးတယ်အော်အပေါ်မှာတော့ savanna နေတော့ expounding ဒီ rebo ရဲ့ကျွန်တော် expounding မှာနေပြတ်သွားပြီအောက်မှာ jaw တက်ပြီးတော့ ultimate ပေးတာ purify နဲ့ပြန်ဆုံးနေတယ်ကျွန်မနောက်ကနေ athlete နေနဲ့ standing rare white flicker fatten ဆိုရဲနောက်မှာတော့ဒီကတော့ athlete နေနဲ့လွတ်ထွက်လာတဲ့အကောင်တော့အပါတော့ခေါ်ထားခဲ့ဗျအဲ့တော့ online မှာ hero kit တကောင်ထပ်ပြီးရရှိထားပြီးတော့ဒီ online first tower ကို Johan နဲ့ Tama တို့နှစ်ကောင်လုံးတစ်ခါတည်းပဲရောက်လို့ယူသွားပြီးအဲ့တော့မင်းမနည်းနည်းလေး asset ပြန်ပြီးတော့ backup ချပေးထားနေမယ် Lunos ကဒီဘက်မှာလုံးဝရွှေရှောင်းမဲစောင့်နေတာပါအဲ့တော့လက်ရှိချင်းနေမျိုးမှာ Luno နေနေတော့ဒီကဒီ Kakura နေရာမှာအစားထိုးပြီးတော့စော့တဲ့ပုံစံမျိုးတော့ပဲရှိတယ်ပေါ့နော်အဲ့ဒါမဲ့ Luno ကပို့ပြီးတော့ button မှာကြာကြာလေးပုံနေလို့ကောင်းမလားလို့ပေါ့နော်ဒါမှသူ့ရဲ့ဒီ immune လေးနဲ့နည်းနည်းလေးဒီ spare စားပေးတဲ့ပုံစံမျိုးတွေလည်းသူအရှိရနေပြီးတော့ဒီဟောဘယ်တလေးနည်းစပေးမှာเนาะအဲ့တော့ Johan ဒီဘက်မှာတော်တော်လေးအဆင်ပြေတယ်လုံးဝ under ဖြစ်နေတော့မဲ့202သူရဲ့ KD ရာလည်းလုံးဝမိုက်နေတော့မှာတစ်ဖက်ကဒါပေမဲ့ Curry ကနည်းနည်းလေးတော့အဆင်မပြေဘူးဆိုပေမဲ့ Curry ကိုတပ်ဖို့တော့လုံနေသေးတယ်တစ်ခါလောက်နေတော့ကျွန်တော်လုံလောက်ရတဲ့အချိန်မှာ Curry မပါဘူးပေါ့เนาะအဲ့တော့ကြောင့်မို့ကျွန်တော်ချက်တော့ကြည့်ရမယ်ကဲဘာပဲဂျိုးကသူ့ရဲ့ performance ကတော့တကယ်မိုက်နေတော့မဲ့သူ့ရဲ့ဒီ buff ကိုလည်းလုံးဝအပြည့်မထွက်သွားပဲအချိန်မျိုးလည်းသူသိရပေါ့เนาะအဲ့တော့ဒီဘက်ကလာပြီးတော့ဒီ grow လာပြီးတော့ဒီ iron knock နေအချိန်မျိုးလည်းအကောင်ဆုံးမှ defend ထားရင်းနဲ့တော့ Hero K 52တော့ဒီစုပေါင်း6 minutes တော့ရောက်တော့ရောက်နေပါပြီအဲလက်ရှိကာယဆွဲအောင်လို့ဆိုတော့မဆဗာလာပေါသွားပြီဒီပနေ့ carry ပြန်ပြင်းနေ Emperor Jester နောက်ကိုပြန်ဆုတ်တယ်ဒါပေမဲ့ Last Insanity နဲ့တော့ကျွန်တော်ရုံးထွက်လို့တော့မရခဲ့တော့မှာ Ezreal ဝင်တော့ဝင်သွားတယ်ဒါပေမဲ့ Fatten မပေးသေးဘူး Jordan ရဲ့ carry ကိုဝင်အိမ်နဲ့ Sofa ကြ Grand Tournament Ultimate ကြားမှာကျွန်တော် Hyper နေနဲ့တော့ပေးလိုက်ရပါပြီအဲ့တော့ Luno ကျွန်တော် aim မျိုးချိန်ပြီးတော့ပြန်တော့ပြပြနေတယ်ကြားမှာ damage ကတော့အများကြီးတော့မထွက်ဘူးကာယတက်ပြီးတော့ပဲနောက်နေ carry အကောင်လုံးကိုပြန်ပြင်းနေနေပဲ SMG ဒီပတ်တယ်မှာကျွန်တော်တို့ Four Man ကျွန်တော် Favor ခဲ့ပါပြီအဲ့တော့ဘာပြော hero key 4កောင်တော့ပြန်ပြီးတော့ပေးလိုက်ရတယ်မထင်မှတ်ပဲတဲ့ဒီ Johan အနေနဲ့ Karin ဟိုအနောက်ကိုအတင်းကြီးလိုက်တဲ့အခြေအနေမျိုးမှာ level 1နဲ့ slow ပြီးတော့ပဲပြန်ပြီးတော့ buff out တော့ကလည်းအဆင်မပြေဘူးဒါအောင်မှဒီ grow ရဲ့ 2 man ultimate ကလည်းပို့ပြီးတော့မိုက်တယ်ဆိုတဲ့အတွက်ကြောင့်တော့ hero key 4កောင်တော့ပြန်ပြီးတော့ပေးဆက်ထားရင်းနဲ့ online first tower တွေပါပြန်ပြီးတော့ brand sport စိတ်ပန်ယူလို့ရနေပါပြီအဲ့တော့ကျွန်တော် Curry Hyper အနေနဲ့တော့ level ကျွန်တော်တို့အခုချိန်မှာဆိုလို့ရှိရင်တော့ level ရောက်နေပြီတော့တစ်ဖက်က Jaw ကတော့ကျွန်တော် level 9ပဲရှိသေးတယ်ပေါ့နော်အဲ့ဒီကတော့ဒီ tartar တွေပါတွေကိုလည်းကျွန်တော် Curry အနေနဲ့တိုင်ပိုင်ထားရတာလည်းပါတယ်ဒီဘက်ကဂျောကတော့အဲ့လိုအများကြီး hero key တော့ယာထားတယ်ဒါပေမဲ့ tartar မာရီမှာကျတော့တိတ်ပြီးတော့အဆင်မပြေဘူးပေါ့နော်မယာထားသေးတဲ့အတွက်ကြောင့်မလို့နည်းနည်းလေး fail နေရလို့ထင်ပါတယ်ကဲတော့တာဝါချက်ချင်းစလို့မပြန်လဲပေးလိုက်ရရင်လည်း inferno တွေပဲဖွင့်ထားရမယ်လဲဒီကထပ်ပြီးတော့ flick ကပါသုံးဝင်သူလုံးဝဒီ speed create လုပ်တာလို့ရှိရင်တော့ဒီ thomas နဲ့ဘာမှလုံးရမှာမဟုတ်လို့ kaja atb level 1 2ဆိုလို့ရှိရင်တော့ carrying hero key ထပ်မှန်ပြီးတော့ပဲရရှိထားပါပြီအော် online ပေးထားတဲ့ခြေနေမျိုးမှာတော့အပေါ်မှာတော့ tartar စာပြီးတော့ try နေရဆိုမှလည်းပဲ rebound နေတော့ insanity ခွဲဖို့ ready ဖြစ်နေပြီဆိုတော့နောက်မှာတော့Rebo တကယ်ကို nice ပါ Crawford တဲ့တဲ့ပြန်ထွက်သွားပြီ War ပြတ်တဲ့ကာကျွန်တော်ရဲ့ Jaw Ultimate ကြာမှာ Curry ပြန်ပြင်းနေရင်လည်း Jaw အနေနဲ့ပြန်ဖေးသွားပြန်ပြီဗျအဲ့တော့ဒီဘက်ကနေ Curry ကလည်းအကောင်လုံးလိုက်ပြီးတော့ရိုက်ခွဲနေတဲ့ကြားထဲမှာ Athlet အနေနဲ့တော့ Level 2နဲ့ဒီဘက်တော့ပျံဆုံးနေတယ် Good ကဲမရှားရအောင်လို့တော့ Athlet ပြန်လည်ပြီးတော့ပြေးတော့ပြေးလိုက်ရတယ်ဘောနော်ဒီက Savanna Ultimate ကဒီ Carry ကိုပေးမှာပဲအဆင်ပြေမှာပါခုနကသူလုံးဝမဖြစ်နိုင်တဲ့အဆုံးမှာတော့ဒီ Xbox တော့ပေးတော့ပြေးလိုက်ရဆိုနေမယ်လေ Xbox ကသူ့မှာဒီ energy ဘာတွေရလဲဒီကြံနေတဲ့အပြင်ကသူ့မှာလည်းဒီ first sight တန်းလဲဟော immortal ဆိုတဲ့ကြောင့်တော်တော်လေးအဆင်ပြေတယ်ဗောနော်ကဲအဲ့တော့လက်ရှိမှာတော့ကျွန်တော် hero key 7 8တော့ဖြစ်နေရယ်အဲ့တော့ jaw အနေနဲ့တော့323အဲ့တော့ first item ကျန်ငယ် item အကြီးဗောနော်အဲ့တော့ပြောအနေနဲ့ပဲဒီမှာတော့ကျွန်တော် back ကိုဝင်ပြီးတော့လုရယ်ဆိုမှအစင်တော့မပြေသွားဘူးဗျအဲ့တော့ crow walk ကနေမှာ curry ပြန်ပြီးတော့ပြင်နေ athlete နေ fighter fan မှုအတွက်ကြိုးစားရင် curry one man fighter နောက်ကနေပြီးလုလို့ sofa တွေပေးတာ lens insanity တွေကြားထဲမှာ immune တွေပြန်ချင်းနေရယ်ဆိုမှလည်း rebo tower တွေဝင်ခွဲသွားတကောင်မှမပါပါဘူး jaw အဲ့တော့ဝင်နိုင်သွားတယ်ကျွန်မ career ကို favor ပြန်ပြီဒါပေမဲ့ career ပြန်ဆွဲပေးတဲ့ဂျားရမတွေမှာ career နေနဲ့ hero key ပေးလိုက်ရပါပြီအဲ့တော့ဒီ Johan နေနဲ့သူပြန်ပြီးတော့ဒီ battery ပဲဝင်ရင်လို့ရှိဝင်လို့ရနေတော့မယ်သူတို့ဘက်ကဒီ Luno တကောင်နဲ့၄ယောက်တယောက်ဂျားရမဘလို့မှတော့အသက်မရှိဘူးဆိုနေမယ်လေချက်ချင်းဆိုတော့သူတို့ဒီ lane တွေပဲပြန်ပြီးတော့ push လုပ်ပါအောင်မယ်အဲ့တော့ Johan နေနဲ့တော့ Asmada Grob 2 vs 1 နေတာမှာ Grob War တွေပါပြီးတာဆိုတော့ Ultimate 2 vs Jaw Level 2ကြောင်တော့ပျောက်နေသေးပဲဗျာသူတို့အနာကမခံတော့ Iron Spear တွေဝိုင်းပြီးနေနေတော်ချောလေဒီနေရာမှာတော့ Hiroki ထပ်မံပြီးတော့ပေးလိုက်ရပါတယ်အဲ့တော့ Hiroki ကအဲ့11နဲ့တူပွဲချင်း9နဲ့မှာဆိုလို့ရှင်တော့ဒီ
Gary မှာဂျန်ဂေရာအကြည့်မှာ NS ပဲတက်ပြလို့ရှိရင်ဒီ Golden State ဘိုင်းနဲ့ပို့ပြီးတော့အဆင်ပြေနေသလိုမျိုးဒီ Rebo ရဲ့ Ace Box ကိုကြည့်မယ်လို့ရှိရင်သူရဲ့ဒီ First Side တန်း Immortal တောက်မှနောက်ထပ်ဒီ Black Eye Ace ဘိုင်းပြီးရဲ့ဆိုတဲ့အတွက်ကြောင့်တော့ Brand Ace Box သူတို့ Early Game တစ်ခုလုံးအဆင်ပြေခဲ့လို့ဆိုနေမယ်လေတဖြည်းဖြည်းနဲ့ပွဲတင်9မိနစ်10မိနစ်လောက်မှာပြန်ပြီးတော့ဒီနိုင်သွားတဲ့ဘယ်တဲ့တစ်ခုကနေပြီးတော့ Hero K တွေပို့ပြီးတော့ရသွားတယ်ဗောနော်အဲ့တော့အပေါ်လမ်းမှာလေ Greenless One Kevin တစ်ချက်Oh, တစ်ချက်ပါသွားကျွန်မတို့ Fantale 1 man Liverpool ပန်းလာတယ် Curry တော့ပါလာတယ်ဒါပေမဲ့ Damage Outpush မှာကြောင့်နောက်နေ Crow 2 man Ultimate ဆိုတဲ့နောက်မှာတော့ Backup တီရော Brand Esports နေတော်တော်လေးကို Strong ဖြစ်ပါတယ်အဲ့ SMG ဘက်ကလူနူကသူပြစ်တော့ပြစ်ပေးလို့တော့ရတယ်ဒါပေမဲ့အဓိက Damage မပါသေးဘူးဗျာသူ့အနေနဲ့မလုံလောက်သေးဘူးနော် Damage ကဟိုဘက်ကအတီနာရှိကြီးပြီးနေတဲ့အချိန်မှာသူ့တော့က Magic Eye နဲ့တစ်ခုပဲပါသေးရတယ်တူတယ်အဲ့တော့သူတို့ရဲ့ဒီ mid က lunos ကလည်းသူမှဒီ concentrated energy တကွက်ထဲနဲ့တော့ဘလို့မှတော့ဒီ magic damage ပေးရတာတော့အဆင်ပြေမှာတော့မဟုတ်သေးဘူးတစ်ဖက်ကအဲ့ဒီ esmeralda ဆိုလို့ရှိရင်ဒီ morning eyes တွေရော magic bolt တွေရောပို့ပြီးတော့ဒီ item နှစ်ကွက်ဆိုတဲ့အတွက်ကြောင့်တော့ပို့ပြီးတော့အဆင်ပြေတယ်ဒီသူတို့စုပေါင်း tower နှလုံးသုံးလုံး tower တော့အရင်တော့မကွာသေးဘူးပေါ့နော်အဲ့တော့ athlete ရဲ့ဒီ five man fighter ဒါမှမဟုတ်လည်းဒီအနည်းဆုံး three man လောက်မှာတော့ဒီ carry နေပါပို့တော့အရင်လိုအပ်နေပါပဲအဲ့တော့လက်ရှိချိန်နေမျိုးမှာတော့ကျွန်တော် SMG UK 6កောင်နဲ့တူပဲကျွန်တော် Brand Sport တော့အော်ကာကြောင်အဖလင်းက Ultimate တွေကြားတယ်မှာ Savannah တင်းမျိုးပြတ်သွားခဲ့ပြီဗျဟုတ်တကယ်ဟိုပဲကျွန်တော်မြင်မြန်ဆန်ဆန်နဲ့ပေါ့နော်ဆွဲပြီးွားတဲ့နောက်မှာ Asma Dust Tamo တွေပါတယ်ဝင်ပြီးတော့ပေးရဆိုမဲ့လူလုံးတွေအိမ်ပြီးတော့ချိန်တယ်ဒါပေမဲ့ Curry ပြတဲ့ damage တွေတော့ Tamo တွေနဲ့မကန်နိုင်တော့မှာ Inferno ပွေးဝိုင်းဖတ်တယ်တူမှာအလားလေးဆွဲထားတယ်ဒါပေမဲ့ Curry ပြပြွားရင်တော့ Core Wall တွေတူပဲ Tamo တွေ Tower ထဲမှာထပ်မက်ပြီးတော့တင်ဆုံးနေတယ်မှာ Curry Dedicated ကိုပဲရရှိသွားရင်တော့မှာတော့ Brain Sport နေတယ်တော့ Mega Tower ရောက်တော့တော်တော်လေးကိုနီးစပ်နေပါပြီဘာပြောဒီ Athlete 2 man ဖမ်းမိတယ်ဆိုနေမှာတော့ damage ပေးမယ်ကောင်တကောင်းမှပါမလာဘူး Joker ကလည်းအပေါ်လမ်းရောက်နေအဲ့တော့ Mega Mega Tower တော့ Brain Sport AES ပဲပွဲနေ7 minute ဖွဲမှာရအောင် UI နဲ့ပဲသူတို့ defense mode ကလည်း save on Joker ပြလို့ရှိရင်တော့ Sonic က Luno ဆိုပေါ့ပြန်ပြီးတော့ထွက်လာပါပြီအဲ့တော့ဒီအခြေအနေမျိုးမှာတော့ကျွန်တော်တခါတည်းအမ်းလို့ဆိုတော့မဖြစ်နိုင်သေးဘူးအဲ့တော့ Lowry ဘာ try မယ်ဆိုလို့ရှိရင် Brain Sport နေ try လို့ရပြီ Green နေနဲ့ Golden State ကျွန်တော် Alex ပဲတဲ့အပြူဝါလို့ရှိရင် Tanner Bab နဲ့တူပဲ Jenga Iden အကြီးပေါ့နောက်ထပ် तू Immortal Bay ထည့်လိုက်မယ်ဆိုလည်းအစင်တော့ပြည်ရယ်ဆိုရင်လည်း No Defense လည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့ Defense တခုတော့ပါနေပါပြီ Tanner Bab ဆိုတော့ဟဲ့ Tanner Bab ဆိုတော့ तू ပြည့်ခဲ့ရတာပို့ပြီးတော့လည်းအစင်ပြေလာပါပြီဒီ Iden နှစ်ကွန်းနဲ့တော့ပါပဲတစ်ဖက်ကကောင်းနေအကုန်လုံး तू က AC လိုက်ပြီးရိုက်ခွဲလို့လာရနေဆိုတော့ကြောင့်တော့ First Low တွေပါလေပေါ်နေပြီဘယ်တင်းရရင်စားပြီးတော့ဝင်မလဲဆိုတာပဲကြည့်ရအောင်ပါပါအဲ့တော့လက်ရှိချင်းမျိုးမှာတော့ Chrome အနေနဲ့တော့ online ကိုပြင်တော့ကြည့်ပေးတာအဓိကသူကတော်တော်လေးကိုမာနေပြီပေါ့နော်သူအနေနဲ့ဟိုဘက်ကလူနိုးတို့ထဲမှာ level ပို့ပြီးတော့တာနေရတဲ့အတွက်ကြောင့်မို့သူကတော့ဖြဲလို့တော့ပိုကောင်းတယ်ဗျာနော်ဒါ cross ဆိုတဲ့ကောင်ကတော့ဒီအတိုင်းပဲ level 11 level 10ဆိုတော့ level 10လောက်ကတော့စကားပြောတယ်ဗျာကဲတော့ Esmeralda အပေါ်လမ်းမှာ second tower ကိုလုံးဝစိတ်မနေပြီချိုးနေအချိန်မှာဆိုလို့ရှိရင်တော့ထပ်ပြီးတော့ပဲ Brain Sport 3ရောက်သေးပဲလောက်တော့စပြီးတော့ဝင်နေနေပဲတစ်ဖက်က attend SMG လဲသူတို့တိတော့တိမင်းနဲ့ဘလုံးမလာပြီး defend မို့တော့အစင်တော့မပြေဘူးသူတို့မှလည်း mega talent လုံးဝပေးပြီးသားဆိုတဲ့အတွက်ကြောင့်တော့ဒီကြံတဲ့ mega နှစ်လမ်းကိုတော့အကောင်းဆုံးမ defend မို့တော့ SMG ပြင်ဆင်ရတော့မှာပါအဲ့တော့လက်ရှိအခြေအနေမျိုးမှာတော့ကျွန်တော် SMG နဲ့ Brain Sport ဆိုတဲ့အနေထားမှာတော့ဒါ Brain Sport အနေနဲ့တော့လုံးဝ aggressive ဆန်ဆန်နဲ့ပဲမေဂိန်းတော့မှစပြီးတော့ပြောင်းကစားနိုင်ခဲ့တယ်ဗောနော်အာလီဘိုင်းဂိမ်းမှာတော့ကျွန်တော်တို့ဒီ SMG ကတော့တော်တော်လေးကိုတော့တာတယ်ဒါမှလည်းမေဂိန်းတော့မှပြန်ပြီးတော့ဖေးလာတဲ့ခြေနေမျိုးမှာအခုလည်းပေါ်လမ်းမှာဆိုလို့ရှိရင်တော့နောက်ကနေစတာမွန်ဝမ်မမဖန်လာတယ်ရှီးနေတူပဲသူရဲ့တဝါကိုင်းသွားပြီဘာမှမလုပ်ရသေးဘူးအဲ့တော့သူရဲ့တဝါကိုင်းနေတဲ့အနေအထားမျိုးမှာသူ level 2နဲ့ပြန်ဆုပ်ဖို့ကြိုးစားနေတယ်ဒါမှလည်းပဲဒီဘက်ကနေ Aspartar movement speed တွေကြားထဲမှာတော့ဘာမှလုပ်လို့မရဘူးပြ Jaw off နေနေတော့ဒီတစ်ခါတော့ပေါ်လမ်းမှာပေးဆက်လိုက်ရပြီအဲ့တော့သူတို့ရဲ့ဒီ hyper carry ရတဲ့ Joker ဖြစ်နေတဲ့ level 2ကလည်းရှီးရ auto ပွင့်ပြီလားဆိုတဲ့အခြေအနေမျိုးမှာတော့ Esmeralda တွေနဲ့တော်တော်လေးပျော်ကြတော့ကောင်းတယ်ဘောနော်အတော့၃ကောင်လုံးထပ်ပြီးတော့ recoil တွေပဲပြနေတယ်ပဲ lock တွေပါလည်းလာနေပါပြီဒီကနောက်ဆုံးဖဲတယ်လေ SMG တို့ရင်ဆိုင်မဲ့အခြေအနေမျိုးအိုးအကကြအဲ့ဒီမဲ့မြန်လိုက်တာအော်ဒီဘက်ကနေပြီးအဲ့ဒါလဝင်သွားပြီ Fatal Bomb ကိုကျိုးစားနေဝမ်မန်တော့ပါလာ Crow Wall ကိုပြီးတာတော့မှ Lancy Insanity lock ကလည်း tower ကိုရိုက်ခွဲနေဆိုတဲ့အခြေအနေမျိုးမှာတော့ Savannah လည်းမရှိတော့ဆိုတဲ့နောက်မှာ Game Number 1ပွဲစဉ် Brand Esports အနေနဲ့နိုင်ရရှိသွားခဲ့ပါပြီအဲ့တော့ SMG သူတို့အတင်းတော့သူတို့ရဲ့ဒီယူထားခဲ့တဲ့ maximum မပေါ့လေလုံးလုံး support တွေပဲဆော်သွားပြီးတော့ပဲ savanna သူတို့နည်းနည်းလေးဒီ hyper ကိုထိမ့်မို့တော့စဉ်းစားခဲ့တယ်ဗောနော်အဲဒါမှလည်းထင်သားလို့ဖြစ်မလာတဲ့အခြေအနေမျိုးမှာတော့တစ်ဖက်က carrying aces နဲ့